အားလုံးပဲမင်္ဂလာပါရှင်မြန်မာနောင်း channel လေးရနဲ့ပရိသတ်တွေကိုနှွေးထွေးစွာနဲ့ပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ကျမတို့ရဲ့ channel လေးရနေပြီးတော့ပရလောကနဲ့ဂမယဇလံကောင်းလေးတွေကိုနှစ်စီတိဆက်ပေးနေတာဖြစ်တဲ့အတွက်ဒီကနေ့မှာတော့စာရေးသူရင်မကတ်မလို့ရေးသားထားတဲ့ဖွားမယ်စိန်နဲ့တိုက်မှလာတော့မသိရင်ဆိုတဲ့ဇလံလေးကိုတိဆက်ပေးသွားတော့မှာဖြစ်ပါတယ်လုံးချပါဦးအမလေးငါတမီးလေးမရှိတော့ဘူးကတ်တမီလေးမရှိတော့ဟဲ့ဟဲ့ဘာဖြစ်တာတော့ဟာဘာတန်းတော့တောင်ထုံးရွာလမ်းမထပ်မှာအော်ဟစ်ငိုယိုနေတဲ့မိမကြီးတယောက်သူ့ရဲ့အုံငူသားကြောင့်တောင်ထုံးရွာသူရွာသားတွေဟာအဲ့ရကနေအလန့်နဲ့ကြာနိုးလာခဲ့ကြတယ်အတန်ကြာရတဲ့ရွာလမ်းမစီကိုဖျောင်းတာနေကင်ပြီးထွက်လာခဲ့ကြကဟာအကြီးသေးတယ်ဘာများဖြစ်တာတော့အကြီးလမ်းမကြီးမှာထိုင်ပြီးဘာလို့ငိုနေရတာလဲအချိန်ကလည်းညနေလေပြီအရေးသေးတင်ဟာရွာတောင်ပိုင်းမှာတမင်းဖြစ်သူနဲ့အတူတူနေထိုင်နေလမ်းသားမရှိပေမဲ့လည်းအရေးသေးတင်တို့ခမညာတာအမီနှစ်ယောက်တယောက်ကိုတယောက်အားကိုးရင်းနေထိုင်ခဲ့ကြတယ်ငါတမင်းပြောင်းနေလို့ဟင်အရေးတမင်းပြောင်းနေတယ်ဘယ်တော့ကလဲအရေးသေးတင်ရဲ့တမင်းဖြစ်သူမသိရင်ဆိုတာကအသက်အပြည့်30ကျော်ရွယ်အညာသူပြီပြီအသက်ကမညိုရှာပဲအတော်လေးကိုဖြူခွေးတယ်မသိရင်ခန္ဓာကိုယ်ကခတ်တန်းတောက်အရက်မြင့်ရုပ်ရည်ကတော့ရွက်ကျဲရည်ကျော်အခုအဲ့ဒီမသိရင်ပျောက်ဆုံးနေလဲဆိုပြီးအရေးသေးတင်ကလမ်းမကြီးရဲ့အလဲမှာညာကြီးမှုကျော်အော်ဟစ်ကမှုကျွင်းနေရှာတယ်အကြီးသိရင်ပျောက်တာသိကြသလားသိကြပါလို့ဆို၏ငါတည်းနလို့ပြောကြည့်တာတော့မရှိဘူးအိမ်တော့ပြောအိမ်အပြင်ဘက်ကိုတိကျရှာပြီးပါပြီတိမရှိတော့ဘူးတိမမရေးစားပါညာရှိတယ်လို့မကြောက်မိပါဘူးတော့အေးလေတိမလောက်အေးတာတိမပဲရှိတာရေးစားရှိတယ်လို့မကြောက်မိပါဘူးညီတော်ကတော့မကြောက်မိတာငါတမီးအိမ်မမရှိတော့ဘူးအေးအကြီးသေးတယ်ခမလေးတဦးရဲတော့အောက်ကိုရတမီးဖြစ်သူပျောက်ဆုံးသွားတာကိုစိတ်မကောင်းစွာနဲ့ငိုကြွေးနေတယ်။ဓာသူတွေကလည်းဝမ်းဝမ်းဖြောင်းပြကြတယ်။ဒီလိုနဲ့နောက်ဆုံးတရွာလုံးတည်သွားပြီးတော့အကြီးသေးတယ်ကိုလည်းတကြီးဦးနောက်ချိုကသူ့ရဲ့အိမ်စီခေါ်သွားလေတယ်။ကဲအကြီးသေးတယ်ငိုပါနဲ့တော့ဗျာကျောင်းမအောင်တော့အဖွဲကိုဟော်ရီယွာနီချုပ်ဆက်အကောင်လုံးကိုလိုက်ပြီးစုံစမ်းခိုင်းပါတယ်။ဟဲ့မင်းညိုတို့ညီတို့ကလည်းမင်းမသားအချင်းချင်းပြောကြပါဦး။ကျုပ်တို့လည်းဖြောင်းပြတာပဲတကြီးရဲ့။အကြီးသေးတင်ကသူ့သမီးဇောနဲ့ဆိုတော့ကျုပ်တို့စကားမတိုးဘူးဖြစ်နေတာတော့။အကြီးသေးတင်ကမြေပေါ်မှာခြင်ဆောင်ကြီးထန်လို့သူ့ရဲ့ခြေတစ်ဖက်ကြီးကိုမျက်နှာအပ်ပြီးငိုနေရှာတယ်။တကြီးဦးနောင်ချိုလည်းအကြီးသေးတင်ကိုကြည့်ပြီးဟင်းငနဲ့တက်ပြင်းချလိုက်ပါတော့တယ်။အဲ့ဒီအချိန်မှာပဲဟာဖွားရောက်လာတာပဲညာကြီးကိုအေးရွာထဲကသတင်းကြားလို့ရောက်လာခဲ့တာပဲထိုင်ပါဘွာဖွားမယ်စင်ကတောင်ဝဲကိုထောက်ပြီးတကြီးဦးနောင်ချိုတို့အိမ်ကိုရောက်လာခဲ့တယ်။တကြီးဦးနောင်ချိုလည်းအံ့ဩသွားခဲ့တယ်။ရွာသူတွေကဖွားမယ်စင်ကိုခုံမထိုင်ဖို့နေရာဖက်ပြီးကြတယ်ဖွားမယ်စင်ကတော့ခုံမှာမထိုင်သေးပဲမြေပြင်မှာစောင့်ကြောင်ထိုင်ကငိုကြွေးနေတဲ့အကြီးသေးတင်ကိုကြည့်ပြီးဟဲ့သေးတင်ရှင်ရှင်ဖွားနင့်တမီးကခုံမှာပြောက်ဘူးလားလားရှင်အဲ့ဒါငါဟိုးလုံးကလေးကမပြောဘူးလားနင့်တမီးကတိုက်ကလာတယ်ဆိုတာအခုလဲနှစ်သမီးရောသူတို့တိုက်ထရာဆွေမျိုးတွေကခဏလာခေါ်သွားပြန်ပြီအဲ့တော့ညီဘယ်လိုလုပ်မလဲကြောက်မသိတော့ပါဘူးတော်အကြီးသေးတင်ကငိုပြန်တယ်တကြီးဦးနောင်ချိုကတော့အံ့ဩနေတယ်ဒါဆိုသင်ရရေးစားနဲ့ခိုးပြတာမဟုတ်ဘူးပေါ့လေဘယ်ကခိုးပြရမှာလဲသင်ရအခုရွာအရှိတက်ရရဇီရီဟောင်းအနားမှာရှိတယ်ညီတို့တောက်ခေါ်ချီကြ။ဗျာ။ဟုတ်ဟုတ်ကဲ့ဖွာ။တကြီးဦးနောင်ကျော်ဟာဖွားမယ်စင်ပြောလိုက်တဲ့စကားကြောင့်ချီတုံချောင်ဖြစ်သွားတယ်။
အရေးသေးတင်ကတော့အငိုတိတ်သွားခဲ့တယ်အဲ့ဒီခါဖွားမဲစိန်နဲ့ခုံမဝင်ထားပြီးတော့သူယူလာတဲ့ပြောင်မှုဘက်ဆက်လက်ကြီးကိုမင်းများလို့ရှိုက်ကတောက်လိုက်တယ်ပြီးတော့မှတွိုင်းရော့ဒီရေမန်းလေးကိုတခါတည်းယူသွားအဲ့ဒီနေရာမှာတင်းကြီးတောင်းတောင်းကြီးရက်နေလိုက်မယ်ရေမန်းနဲ့သာဖြန်းပြီးဒီကိုခေါ်လာခဲ့ကြဟုတ်ကဲ့ဘွာကဲမိညိုညီတို့အဖွဲ့လိုက်ခဲ့ကြတော့မောင်အောင်တော့ရွာဘေးတွေသွားနေကြတာဆိုတော့ဒီမှာကလူမရှိဘူးအရေးသေးတင်ကတော့အိမ်မှာပဲနေခဲ့ဗျာကျုပ်တို့တင်းရောပြန်ခေါ်လာခဲ့ပါမယ်အေးဂယုဆိုင်ကြအောင်နော်ခွားမယ်ဆရာတကြီးဦးနှောင်ချို့တို့အဖွဲ့ရဲ့နောက်ကျောကိုကြည့်ရင်သူ့ရဲ့စေးပြင်းလက်ကြီးကိုမင်းမသိအောင်ဖွာကနေဖွာကနေရှိုက်ကတောက်လိမ့်တယ်အရေးသေးတင်ကတော့နှပေးမှာရင်နှွေးချမ်းကိုရင်နှွေးပကံလုံးလေးထဲငှဲ့ယူကတောက်နေရှာတယ်တကြီးဦးနောင်ချုံနဲ့ရွာသူတွေဟာမီးတုပ်လေးတစ်ချောင်းသာယူလာကြပြီးရွာအရှိတ်ဘက်စီကိုခတ်တုတ်တုတ်လျှောက်လာခဲ့ကြတယ်။တကြီးတချက်တီးလောက်ပဲရှိသေးတာကျုပ်တို့ကြောက်တယ်နော်။အေးလေဟဲ့ဖွားခိုင်းလို့သာလားတာခါကြောက်ကြောက်ပဲ။ဖွားလည်းသူကိုယ်တိုင်လာလို့ရရဲ့တာနဲ့ငါတို့ဘာလို့ခိုင်းလာလဲမသိဘူး။ဟဲ့ကောင်မတွေဖွားကသူလာလို့ရတာမှန်တယ်။အခုကိစ္စကသူလိုက်လာဖို့ထိမလို့လို့ငါတို့ခိုင်းတာဒါကြောင့်ရှောင်မရှိကြနဲ့ရှေ့ဆုံရောက်ပြီအမလီဖယားပြက်နဲ့ပဝင်းချင်နေရတော့ဟုတ်နေပြီကျုပ်တို့မလိုက်ရဘူးတကြီးဟုတ်တယ်တကြီးကျုပ်တို့ကြောက်တယ်ဖယားပြက်နဲ့မလတ်မကန်းကိုရောက်လာခဲ့ကြတယ်နဘေးမှာတစ်ပင်ကြီးငယ်တွေနဲ့အုပ်ဆိုင်နေတော့ဖယားပြက်စီကိုရွာသူတွေမလိုက်ရကြအောင်အဲ့ဒီနေရာကိုနေပိုင်းဆိုရင်တော့မတော်ရုံတက်ရုံမလာရဲကြတဲ့နေရာအခုလဲတကြီးနဲ့အတူရွာသူမိညိုတို့ဒီနေရာကိုရောက်လာခဲ့ကြပြီဘေးပတ်ဝန်းကျင်ကိုကြည့်လိုက်တော့ပိုးကောင်အောင်မီတန်ကလွဲလို့ဘာအတန်းမှမကြရဟဲဟိုမဟိုမတင်းမလားဖះပြပြေးမှာတောင်းတောင်းကြီးရက်နေတာဟာဟာဟုတ်တာလာကြဟေးလာကြမိညိုကဖះတောင်းပဲတောင်းမှမတက်ရက်နေတဲ့တေးကိုလညို့ထုတ်ပြလိုက်တော့တကြီးဦးနောင်ကျော်ကမိတို့ကြီးကိုမြောက်ကန်ပြီးမိညိုတို့အပခေါ်လာခဲ့တယ်။နွယ်ရီမြက်တွေဒီလောက်ထုတ်နေတာ哦မကြောက်မလန့်နဲ့မိသိန်းကြီးကတော့မိညိုတို့အုပ်စုကတော့ကြောက်ဟန်နဲ့အနောက်မလန့်မကန့်ကနေနေခဲ့ကြတယ်။တကြီးဦးနောင်ကျော်ကတော့လူကြီးပြပြမသိန်းကြီးရဲ့ပခုံးကိုပုတ်လို့ဟဲ့သိန်းကြီးလို့ခေါ်လိုက်ပေမဲ့မသိန်းကြီးဟာကြော်ပေးနေပြီးတုတ်တုတ်တောင်မလို့အဲ့ဒီကတကြီးဦးနောင်ချုပ်လေမသိရဲ့အရှိကိုတွားကြည့်လိုက်တော့ဟာသိရင်ဟဲ့သိရင်အော်တကြီးဦးနောင်ချုပ်ဟာသိရဲ့ပုံစံကြောင့်ထိနေသွားခဲ့တယ်မသိရမျက်လုံးတွေကိုမှိတ်ပြီးတောင်းနောက်ကြီးရက်နေတယ်အဲ့ဒီကဖွားမယ်စင်ပြောတာတွေကိုအမှတ်ရသွားပြီးရေမန်းပလင်းကိုအဖုံးဖွင့်လို့သိရမျက်နှာစီကိုဖြန့်ခနဲပတ်လိုက်တော့ဟင်သိရမျက်လုံးပွင့်လာပြီဘေးဘီကိုအလန့်တကြားကြည့်လိုက်တယ်သူ့အနီးမှာရှိနေတဲ့တကြီးဦးနောင်ချို့ကိုရောမလန်မကတ်မှာရှိနေတဲ့မိညိုတို့အုပ်စုကိုရောနားမလည်ဟန်နဲ့ကြည့်တာကျုပ်ဘယ်ကိုရောက်နေတာလဲဘယ်ကိုရောက်နေတာလဲမမင်းနဲ့သိရလာလာလာဒီနေရာအမြန်ဆုံးပြန်ကြဆုံးတကြီးဦးနောင်ချို့ဟာသိရကိုပြန်မို့ပြောလို့တော့မိညိုတို့ကသိရလက်ကိုလှဆဲပြီးရှိကနေခတ်တုတ်တုတ်ပြန်ကြလေတယ်။တင်းကြီးလည်းအတူတူလိုက်ပါသွားလေတယ်။ရွာထဲကဝင်လာတော့တင်းမြုံနေတဲ့ရွာသူနဲ့တက်ကြီးမြို့အိုတွေကတင်းကြီးကိုမြင်တော့မှဝမ်းသာအားရနဲ့မေးချမြန်းကြတယ်။ကဲဒီနေရာမှာတယောက်ချင်းဖြည့်နေလို့မရအောင်။အဲ့တော့ချုပ်အင်ကိုပဲခမည်းတော်လိုက်ခဲ့ကြ။ဒါမှကျောက်တို့အလုံးအချောင်းဆောင်တိတ်ကြရမှာ။ဒီလိုနဲ့တကြီးဦးနောင်ချိုးရဲ့အင်ကိုလိုက်ပါလာခဲ့ကြတယ်။တကြီးဦးနောင်ချိုးရဲ့အင်ကိုရောက်တော့ခြံပောက်ဝမှာလှမ်းမြော်နေတဲ့အရေးသေးတဲ့ခင်ဗျာ။တမီးဖြစ်သူကိုအပြေးဖက်လို့ငုပြတ်နေ။အမလေးတမီးရဲ့အပန်းသွားနေရတော့။အမေကဲတာမီးနဲ့အလွမ်းတဲတာခဏထအောင်။တင်းဒီလိုလောင်းတမီးတော့ညီအဖွားခေါ်နေတယ်အရေးသေးတဲ့ကဖွားမယ်စိရဲ့အတန်ကိုကြတော့မသိရင်ကိုဖွားမယ်စိထိုင်နေတဲ့ခုံစီကိုလှုပ်လိုက်တယ်။မသိရင်သွားလို့
ตาจีอุ้งเอาชัวร์มาแล้วมากามาหนีเกเรล่ะไปดูว่าเบลขอตัวอะไรตีว่าไม่ใช่เปล่ามือแปดสิเลี้ยจิโอพัชบีมิวโกงวยเหลือกูปัจจัยเนี่ยมองทุกการตีโอมีไรเดพัวจะจะตีนี่พัวอุ้มยานเลยนี่โอเปล่าคนนี้จะไปมาล่ะพัวไม่ใช่ไม่เจ้ามาตีหามยี่เลยแต่เส้นเส้นเนี่ยกังวลยี่จ้าเลยดีรอยี่บาลุ่มเลยโจไม่เอามาทางไหนมูมาตีเนี่ยพ่อแม่เสียเปลี่ยวเลยสการุโยยี่เต๋อเต๋อจ้าเลยขาตุขมีอะไรงูนี่ชาเลยเดี๋ยวลูกเรียกเราใส่มาก้าวจ้าวตีเนี่ยเปลี่ยวนอนเมลุกูจี้เปลี่ยวเลยช่วยกูเปลี่ยวขอโทษตุลุใส่โซ่เลยพ่อมาตีหาเงี้ยสิงเรียตีก้าวลาตุพี่แม่พ่อแม่เสียตีลูกยี่เต๋อเต๋อตุลีไปเกเรเต๋อเต๋อนี่ตะมีอ่ะไต่กะลาราเอตะมีเลียไต่กะลาราสุรเจ้าบ่ลงหยังเลยพ่อส่งจีจ่าบ่าวสุเต๋อเต๋อเยตะโชต้ายเส็ดฤาลูบัวโกลาปงจิงก็บ่ดูรอเปียวบัวซ้อเต๋อเอไอ้ลูล่ะถ้าซ้อยพ่อเปียวตุลส่งจีหยังมาบ่ดอดีโลเน่มะติ้งหีจี้เปลี่ยนลาได้ตะชาวตู้เยต้ายอจองตะล้นตุบ่าดามามะห่าเกอမိခင်ကြီးနဲ့ဘဝကိုခက်ခက်ခဲခဲရုန်းကန်ပြီးနေထိုင်ခဲ့ရှာတယ်။အခုမသိရင်အသက်30ကျော်မှအိမ်မက်တွေကမတ်လာခဲ့တယ်။တန်တန်းကြီးအတွင်းထဲကိုသူ့ကိုခေါ်ယူလာကြပြီးတော့ဘဲသူဘဲဝါတွေပြောကြငိုကြနဲ့အဲ့ဒီမျက်နှာတွေကိုမသိရင်မှတ်မိလာတယ်။အသက်30ကျော်သာလူဘဝမှာနေထိုင်မှမယ်လို့ဂရီပေးခဲ့လို့သာသူ့ကိုလွှတ်လိုက်တာဖြစ်ကြောင်းအခုလည်းတိုက်နေရရှုဖို့အကြောင်းဖန်လာပြီးမို့မသိရုံနဲ့တပါးတဲ့ခေါ်သွားခြင်းတဲ့အကြောင်းပြောလာကြတယ်။ဒီလိုနဲ့မသိရင်တယောက်အဲ့နေလမ်းလျှောက်သူလို့တိုက်ရှိရာဇီဒီပြက်စီညဘက်အချိန်မီတော်ရောက်လာခဲ့ပြီးသူ့ရဲ့စိတ်ဝိညာဉ်ကလည်းတန်တန်းထဲမှာရှိတဲ့မောင်နှမတွေနဲ့စကားပြောနေခဲ့တယ်။တကြီးဦးနှောင်ချူကတော့ဖွားမယ်စိတ်ခိုင်းတဲ့အတိုင်းရင်မန်းနဲ့ဖြန့်လိုက်လိမ့်မှမသိရင်တတိပြောင်းဝင်လာခဲ့တယ်။ဖွားမယ်စိတ်ဟာငိုကြွေးနေတဲ့မသိရင်ကိုကြည့်ရင်ဒီကိစ္စညီပြန်မသွားချင်ရုံမှိုင်။ဖွားကူညီပေးပါမယ်အေး။ရှင်ဖွားကူညီမယ်။အေးပေါ်အေး။ညီတို့တာမီရဲ့အပူရောင်မြင်တော့ဒီအဖွားကြီးဟာဘယ်နေတာမရောအေး။ဒါကြောင့်ဆိုင်ရပိုင်ရတွေကိုခွင့်တောင်းပြီးစစ်စင်ကြတာပေါ့။အမလီကျေးဇူးတင်လိုက်တော့ဖွားရဲ့။ကဲသာဖြစ်လဲမနဲ့ကြမှာပဲစီစဉ်စရာရှိတာစီစဉ်ကြတာပေါ့အခုတော့ကိုယ့်အင်ကိုပြန်လိုက်ကြတော့ဟုတ်ကဲ့ဘွာဒါဆိုမနဲ့ကြုတ်တော့ဘွာအင်ကိုလာခဲ့ပါမယ်မလာနဲ့မလာနဲ့ညီတို့အင်ကိုပဲဖွာလာခဲ့မယ်ပွဲသုံးပွဲသာထိုးထားကြအသီးအနှံကောများများရှာဝဲထားဟုတ်ကဲ့ဘွာဘွာမယ်စေဟာမသိလို့တားအမိကိုမှားကြပြီသူ့ရဲ့နေအင်ကိုပြန်သွားလေတယ်တောင်ထွန်းရွာသူရွာသားတွေလည်းမသိရိုတိုက်ပွဲတင်ပေအကြောင်းကိုစိတ်ဝင်စားသွားခဲ့ကြတယ်။မနေ့ကျရင်တော့တင်းမတော်အင်ကိုသွားကြမယ်။ဟုတ်တယ်။ဒါမျိုးအလုတ်ခရင်တို့ရာဇဝင်ရဲကုန်မှာပေါ့ဤ။နောက်တနေ့မနေ့ခင်းမှာတော့ဖွားမယ်စင်ကိုမောင်တို့မောင်အုံးတို့ကိုယ်တိုင်လာခေါ်ကြတယ်။ရွာတောင်ပိုင်းကမသိရိုအင်ကိုဖွားမယ်စင်ရောက်လာတဲ့အချိန်မှာတော့လူအတော်များနေတာကိုမြင်လိုက်ရတဲ့အခါမှာတို့ရွာသူရွာသားတွေကအတော်လေးကိုစိတ်ဝင်စားနေကြတာပါလားဒါပေမဲ့မောင်နှောင်ချူရဲ့လူများလုံးတာကမကောင်းဘူးကွဒီတော့ချက်ဝိုင်းထဲကနေပဲလှမ်းကြည့်ကြဖို့ပြောလိုက်ကွဟုတ်ကဲ့ဘွာတကြီးဦးနှောင်ချူလည်းဖွားမယ်စိန်ခိုင်းတဲ့အတိုင်းလူများကိုအရေးရှင်းရတယ်ဖွားမယ်စိန်ဟာမသိရင်တော့အိမ်အပေါ်ထပ်မှရှိတဲ့ဖျားခန်းကိုသွားပြီးပရင်းတကားတွေကိုအကုန်ဖွင့်လိုက်တယ်ဘွားရည်ဒီနားလာချကြအဲ့လိုခံလိုက်တော့မောင်တိုးတို့ကပွဲတွေကိုလာချကြတယ်အသေးနံတွေကိုလည်းပကံတွေနဲ့တက်တည့်ရဲ့ပြင်ဆင်ပေးထားတာမို့ဖွားမယ်စိန်ကတေချာနေရာချတယ်အားလုံးပြင်ဆင်ပြီးတဲ့အခါမှာတော့တကြီးဦးနှောင်ချူတို့လူကြီးတွေရဲ့အရေးသေးတဲ့တော့တာအမိအပြင်မောင်တိုးတို့ကလာသား၃ဦးလောက်ကလည်းနေရာယူပြီးထားလိုက်ကြတယ်
အရှိဆုံးမှာတော့ဖွားမယ်စင်ကမိမိကြီးထားလိမ့်တယ်။တိုက်ပွဲတွေဘယ်မျက်နှာမူထားတဲ့ဖွားမယ်စင်ဟာ။ကဲအားလုံးတိတ်တိတ်နေကြ။ဖွားပြောတာတွေကိုအသာနားထောင်ကြတော့မြမပြည်တလောမှာရှိရဲ့တိုက်များကိုအုပ်ချုပ်ရပါတော့။တိုက်ချုပ်ဖို့ဖို့ကြီးနေတကွဆိုင်ရပိုင်ရများကိုခွင့်တောင်းအပ်ပါသည်။ယခုတောင်ထုံးရွာသူမသိရင်နဲ့ပတ်သက်ဆက်နွယ်နေသောတိုက်မောင်ဘွားကိုကျမဖွားမယ်စင်ပင့်ဖိတ်ပါသည်ဆိုင်ရပန်ရမြတ်ကလည်းခွင့်ပြုပေးပါလို့ခွင့်တောင်းပါတယ်မသိရင်နဲ့ပတ်သက်နေသောတိုက်မောင်ဘွားယခုနေရာသို့လာရောက်ပေးပါလာရောက်ပေးပါလို့ပြောလိုက်တော့ဖွားမယ်စင်ရဲ့နောက်ကျောဘက်မှာထိုင်နေတဲ့မသိရင်စီဟာနဲ့ညီးသွားတဲ့ထွက်ပေါ်လာခဲ့တယ်အဲ့ဒီကဖွားမယ်စင်သဘောပေါက်သွားပြီးအနောက်ကိုလှည့်လာမသိရတဲ့နဲ့နာမှုလို့ထားလိုက်တယ်။ဘာကိစ္စတုတ်ကိုခေါ်တာတော့အဲ့ဒီအတန်ကယောက်ျားကြီးတယောက်ရဲ့အတန်အရေးတော်သေးတဲ့နဲ့မောင်တိုးတို့အားလုံးအနောက်ကိုဆက်ကုန်ကြတယ်။အခုလာတာဘယ်သူလဲမသိရင်လည်းဘာတော်တယ်လဲဒါကြောက်တော့မှအငဲဆုံးခမဖို့ဖို့တို့နဲ့ဓာတ်ရိုက်ပြောလို့ကြောက်လာခဲ့ရတာဘာကိစ္စတော့ဒီကမသိရင်ဘွားဟောင်းကအကိုတော်ကြီးကဘာမြအလိုမချနေရတော့ခမရတို့ကကျုံ့နှမကိုပြက်မပြေးဖို့ကြက်နေတာကိုကြောက်သိတယ်ဒါပေမဲ့မရအောင်သူ့အသက်30ကျော်တိပဲကြောက်ောက်ခွင့်ပြုခဲ့တာသူ့ရအောင်ပြန်ခေါ်မှာဟိုသူကရောပြန်လာခြင်းပါတယ်လို့ပြောသလားတိုက်စီလူစီဆိုတာဒီကမဲစိန်သိပါတယ်ဒါပေမဲ့ပြန်မလာခြင်းသူ့ကိုအတင်းခေါ်လို့ကောရပါမလား။ဟိုဗျာ၊သူ့ပြန်လာကိုလာရမယ်။သူ့ဂရိပေးလို့သာကျုပ်ကသူ့ကိုလှုပ်လိုက်တာ။အခုလည်းသူ့ဂရိအတိုင်းပြန်ခေါ်ဖို့ကြောက်လို့နေတာ။ဒါပေမဲ့ကလေးမဒီဘွားမှာသူ့အမေဆိုတဲ့တန်ရုံးစိန်ကရှိနေပြီလေ။ဒါကိုသူထားခဲ့ပြီ။ဘဝဟောင်းကိုမပြန်ချင်ရှာတော့ဘူး။ဒါတွေကြောက်မသိဘူး။ကြောက်သိတာကရအောင်ပြန်ခေါ်ဖို့ပဲ။ဒီလိုဆိုရင်ဖွားအနုနီတော့မလားအကျန်နီတော့မလားခွက်ခမည်းကြီးကပညာထက်တယ်ဆိုပြီးလုံးလုံးရယူလားစမ်းကြည့်လေကျုပ်ကတော့ကျုပ်နှမကိုရအောင်ခေါ်မှာအကျန်နီတော့ဖွားမလုံးချင်ဘူးခွက်ဟောဒီကပုံကွာလဲသာသနာအကျိုးပြုဖို့လုံးဆောင်နေတဲ့သူမဟုတ်လားဒီတော့ဖွားအနုနီနဲ့ပဲဆုံးဖြတ်ချင်တယ်ခမည်းဘက်ကဘယ်လိုဆုံးဖြတ်ချင်တာလဲကျောက်ကိုတေချာပြောဒီလိုလေဟောဒီပဲစိလေးတွေကိုမသိရီတို့ရဲ့အိမ်နာလေးတိုင်မှာမြုပ်ထားမယ်ပဲစိတစ်စိကပဲဖြစ်ဖြစ်အပင်ပေါက်ခဲ့ရင်မောင်ရင်နှမကိုမောင်ရင်ပြန်ခေါ်လို့ရမယ်ဒါဆိုရင်ဒီဘက်ကနေလေဘလို့နီးနေမှမတားမြစ်ဘူးမခုခအောင်ဒါပေမဲ့အဲ့ပဲစိတွေဒါအပင်မပေါက်ခဲ့ဘူးဆိုရင်တော့မောင်ရင်နှမကိုသူ့ရဲ့လူသက်တမ်းပါတလောက်နေထိုင်ခွင့်ပေးပါတိုက်ကိုလည်းပြတ်မခေါ်ပါဘူးလို့ဂရိပေးပါဘွားမယ်စင်ကသူ့ရဲ့လက်ထဲမှာရှိတဲ့ပဲစိတွေကိုပြပြီးပြောလို့တော့မသိရင်စီမဝင်ရောက်နေတဲ့ပုဂ္ဂိုလ်ကပဲစိတွေကိုကြည့်ညင်သက်သွားတယ်သူဒီလဲစဉ်းစားနေတဲ့ပုံပဲခဏကြာလို့ဒီလိုဆိုလဲရတယ်လीဒါပေမဲ့ခမည်းတော်ဘက်ကလည်းဂရိတော်တီးပါစေနော်စိတ်ချပါဂရိကိုတီးစေရပါမယ်ကောင်းပြီ။ကျုပ်ဒီပဲစီအပင်ပေါက်တာနဲ့ကျုပ်နှမကိုလာခေါ်မယ်။ဒါဖြစ်လေဖွားတို့အတူတူအောက်ကိုဆင်းပြီးပဲစီတွေအိမ်တိုင်းအောက်မှာမြောက်နေကြတာပေါ့။ဖွားမယ်စိန်နဲ့မသိရင်တော့အိမ်အောက်ကိုရောက်လာခဲ့တယ်။ရွာသူရွာသားတွေကလည်းခြံထဲမှာအသာညင်နေကြတယ်။မောင်တို့ရေဖွားတို့ဒီမှာပေါက်ပြားလေးနဲ့မြေတူးပေးပါအောင်။မောင်တို့တိုင်ရဲ့အောက်ခြေမြေသားကိုတူးစီတယ်။တူးလို့အပြီးပဲစိတ်လေးကိုထဲလို့မြင်းမြုံလိုက်တယ်။ကြံတိုင်သုံးနိုင်ကိုလည်းအဲ့ဒီလိုပဲလှုပ်ပြီးတော့ကဲဒါဆိုကြောက်စောင့်ကြည့်နေမယ်။ခမည်းတော်ဂရိတာတီးပါစေ။စိတ်ချပါကွယ်။ဖွားမစိမသိရင်မျက်နှာကိုစိစိကြည့်ပြီးပြောလိုက်တော့မသိရင်လဲကျသွားခဲ့တယ်။ကဲကဲကဲသင်းရင်ကိုပွေပြီးအိမ်မော်ခေါ်လာခဲ့ကြ။ဒီလိုနဲ့မောင်တူးတို့ဟာမသိရကဝမ်းပွေးလို့အိမ်ပေါ်ထက်စီခေါ်သွားလေ။ဖះခန်းကိုရောက်တော့ဖွားမယ်စရာမသိရင်ရေမန်းနဲ့ဖြန့်ကတတိပြဲနေလာစေတယ်။
မသိရင်နိုးလာလာချင်းအမေဘာဘာတွေဖြစ်သွားလဲအကြီးသေးတင်ကဖွားမဲ့စင်စီစင်ပေးခဲ့တဲ့မြောက်ကိုပြောပြလိုက်တယ်ဒါဆိုပဲစီပဲစီအပင်ပေါက်ရင်ကြောက်သွားရမှာပေါ့မသိရင်ဟာမိခင်ကြီးကိုစိတ်မကောင်းစွာကြည့်ပြောရှာတယ်အဲဒီကဖွားမဲ့စင်ကပဲစီအပင်ပေါက်တာမပေါက်တာထက်ညီတို့စိတ်တဲ့အဲ့ဒီအကြောင်းကိုလည်းမထားနဲ့တော့အရင်အတိုင်းသာနေကြရှင်မရှင်နဲ့သိရင်ဖွာပြောတာနားထောင်အဲ့ဒီပဲပင်လည်းဘယ်တော့မှအပင်ပေါက်မှမဟုတ်သလိုညီအကိုလည်းလာခေါ်မှမဟုတ်ဘူးဒါကြောင့်ဒီအကြောင်းတွေကိုခေါင်းထဲကထုတ်ထားလိုက်တော့ဒါညီတို့အတွက်ဖွာကူညီပေးနိုင်တာပဲဖွာမဲ့စင်ရဲ့စကားကိုမသိရင်နားမလည်နိုင်ဖြစ်နေတယ်ခဏမှကြာလေတော့ဖွားမယ်စင်ကိုလက်အုပ်ချီလို့ကတော့လေကျေးဇူးတင်ပါတယ်ဖွားရဲ့ဘာပဲဖြစ်ဖြစ်ကျုပ်ဘက်ကဖွားကိုယုံကြည်အောင်မို့ဖွားပြောသူလိုပဲနေပါမယ်အခုဆိုရင်ကျုပ်နဲ့အမေပေါ်ဖွားရဲ့ကျေးဇူးတွေရှိသွားပြီမို့ကျုပ်ကတော့ပါတယ်တော့အကြီးသေးသေးခင်ဗျာလဲမြေတွေနဲ့ပျော်နေရှာတယ်ဒီလိုနဲ့ရွာထဲမှာတော့ဟဲ့သိရတော့ပဲစိတ်တွေအပင်ပေါက်ရင်တော့ခတ်တော့မှာပဲနော်ဟိုကပဲစိတ်တွေသာအပင်ပေါက်ရင်တင်းရောလောက်ခေါ်မှာအေးလီဖွားနေကလည်းဂရီပေးထားတော့အပင်သာပေါက်ရင်တင်းရောတော့တနာပါလေဟဲ့မတင်းရောရဲ့အိမ်မှာတိုက်ပွဲမပေးခင်အချိန်ကအမေမိဖို့လည်းဘာဝင်လောက်နေရလဲဘာချက်မလို့လဲကြောက်လို့ပေးမယ်လေတော့အိုးအตาနေစမ်းမှာမိဝင်းရဲ့အမေပြင်းစရာရှိလို့ညည်းတာနေလိုက်ဖွားမဲ့စင်ကမြေအိုးအလုတ်ကိုမိဖို့ဖို့တင်လို့ပဲစိတွေကိုလှော့နေတယ်အဲ့ဒီပဲစိတွေကိုမိပြင်းပြင်းနဲ့လှော့နေတဲ့မိခင်ဖြစ်သူတော်ဒုံဝင်းမမင်းရဲ့ပဲအตาချစ်နေခဲ့တယ်အခုတော့အဲ့ဒီပဲစိတွေကမသိရောအိမ်နိုင်အောင်မှမြေဖို့ခံနိုင်ရပြီမိပြင်းပြင်းနဲ့လှော့ထားတဲ့ပဲစိတွေဟာဘယ်တော့မှအပင်မပေါက်နိုင်ဘူးဆိုတာဖွားမဲ့စင်သိတယ်လို့မသိရင်ဟိုလေသူတိုက်ကနေပြန်လာမခေါ်တော့ဘူးဆိုတာကပိုးလို့တေးချနေပြီဆိုတာဖွားမဲ့စင်အပြင်တမီးဖြစ်သူဒဝင်းတယောက်တိထားခဲ့ပြီမဲ့လေဘသူ့ကိုမှပြန်မပြောဖြစ်ခဲ့ဘူးပရိသတ်များရှင်ဖွားမဲ့စင်နဲ့တိုက်မလာတော့မသိရင်ဇလန်းလျားတော့ဒီလောက်ပါပဲနော်နားစင်အားပေးခဲ့ကြတဲ့ပရိသတ်များတဦးချင်းစီကိုကျေးဇူးထူးပဲတင်ရှိသလိုစာရေးသူရင်မင်းကမလို့လဲကျေးဇူးထူးပဲတင်ရှိပါရှင့်အချိန်ပေးပြီးနားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲကံကောင်းခြင်းပျော်ရွှင်ခြင်းချမ်းသာခြင်းတွေကိုအစဉ်ထာဝရပန်းစားနိုင်ကြပါစေရှင်